ဒါတော့သူ့နဲ့ကိုနံပါတ်ချိန်နေတဲ့လို့လားကစားတဲ့ပွဲကနော်ခုချိန်မှာဘွားတို့ကိုပခင်ရေးတယ်မင်္ဂလာပါတဲ့ဟုတ်ကဲ့ပါကိုသစ္စာကြီးမင်္ဂလာပါနော်ကပလူမင်းသားကြီးနဲ့ပြီးစီအမှန်နဲ့မျှတယ်တဲ့ပြီးစီနဲ့အမှန်နဲ့မျှတယ်မမျှဘူးဗျအမှန်ကစားပိတ်တော်တော်တန်စားပိတ်ကမပေါဘူးဗျထိုင်းနိုင်ငံမှာအမှန်ရဲ့စကေးကဖိုက်တာထဲမှာ1 to 10ဝင်နေနော် 1 to 5 လောက်ပဲဝင်မယ်ကျွန်တော်တန်းထီတော့မရဘူးသူအစင်တော့ညာအော်ကောင်းပြီကွာကက်ကြီးကဲပြောရင်ဆိုရင်ခုချက်ချင်းအမှတ်က1လက်ပါကြာသေးတယ်မရသေးဘူးတော့အားကြီးနေကိုဘကင်းနဲ့ဂျီဘီရပို့ပေးတယ်အေးချမ်းလေးပို့ပေးလိုက်မှာကိုပို့ပေးလိုက်မှာကွင်းကတော့မိုက်နေတယ်မင်းသားကြီးတို့ကွင်းလာတယ်ဟုတ်တယ်ဗျကိုမင်းသားကြီးတို့ကွင်းမှာနော်ကက်ကြီးဘက်ကတောင်းဆိုထားတဲ့ညီကိုတွေမရသေးပါဘူးဗျာနော်ဆော့ဘီညီလေးဆော့ဘီအကိုစကိုင်းမှာဝင်ကြည့်လိုက်ကိုရှယ်ထားတယ်လေကိုကြိုက်မှခက်ပါတဲ့မရဘူးညီ18တော့မှာဒါပိုင်ပို့လိုက်ညီရာယူပါလေလောဖတ်ပါကိုတောင်းမိသွားပြီကိုမင်းသားဖွာပုတ်တယ်ကောင်းပါနဲ့1 over ကကြီး2000နဲ့ကကြီးဘာမရသေးပါဘူးဗျာနော်ကကြီး18000ပေါ့နေပါနော်တောင်ကဲတို့ပွဲရတောင်ကဲတို့ပွဲရညက်ပဲဘာကလည်းညီတောင်ကဲဘက်ကဆိုရင်တော့မရသေးဘူးဗျာ1 over အေး18ကိုမရသေးတာ18ကကြီးဘာက3000ရှိပါတယ်တဲ့ဟုတ်တော့မာတင်ပေးလိုက်ပြီကိုမင်းသားကြီးကောင်းပါနဲ့ကိုမင်းသားကြီးတော့မနှိမ်ဘူးလားတဲ့နှိမ်နေလို့လည်းပြောလို့မရဘူးဗျဟိုဘက်မှာချင်းဖန်းအာနေတယ်နှစ်ယောက်ပါတယ်ပေါ့နော်ကိုကြီးခွက်ကြီးရဲ့ကျွန်တော်တို့ချုပ်လေးရဲ့ကြစားမင်းဖန်းအာနေတယ်ကဲပြောရင်းဆိုရင်ခုချက်ချင်းဆိုသလိုပဲကိုမင်းသားကြီးစားပေးပေါက်သွားခဲ့ပြီကျေးဇူးပါဟူစားဒါတော့နိုင်လို့ကျွန်တော်တို့စက်ပေါ်ရေးတိုင်ကကြီးဘာ18000ပေါ့တယ်မရဘူးဗျကဲအမှတ်ကတော့1 2ပါနော်ဟိုဘက်မှာကျွန်တော်ပြောသလိုပဲကကြီးဘာကကျွန်တော်တို့ချင်းဖန်းအား2ယောက်နင်းနေပြန်နော်ကိုမင်းသားကြီးစားပစ်ကိုဖမ်းဖို့ဆိုတာကြတော့ကောင်းပါတယ်ကပ်ဘလူးပုတ်ချင်းနေ2 over ပါဟာကိုဘူကြီးချင်းဖန်းနေတာဝနာဘာနေတူဝင်တော့ပါဟုတ်ကဲ့ဘာလို့ဒီရာယူပါဘာဟုတ်ပါဘူးလာဟုတ်ကဲ့ဘာလို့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 ကိုမင်းသားကြီးကစာပင်အမှတ်ပြန်ပေါက်သွားတယ်တူဟောဆိုတော့မရသေးဘူးကြေကျော်ရတယ်အပေပဲရအောင်ကကြီးကမရသေးဘူးကိုသက်ကိုသက်လေးလည်းဘာပါလဲလေရံပြည်ရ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 ည်ကဲကဘလူကတော့တမတ်ပြန်ตาသွားပြီနော်3 2ပါဝေးသွားခဲ့ပြီဗျာကောင်းကောင်းကက်ကြီးចောင်းသားလေးမင်းသားကြီးထိုင်းကိုឆ្លុះရတယ်ဟုတ်တယ်ဗျာနော်အဲ့လိုမှပဲရမှာပဲဒီတိုင်းဆိုမလွယ်ဘူးဗျာအဲ့ပိုက်တိုးသွားခဲ့ပြီကိုမင်းသားကြီးစပစ်ကတော့ကျွန်တော်အလောကိုကြီးဘယ်အရောင်းလဲရာကိုကြီးတမတ်တာဝိုင်းဆိုတော့ကက်ကြီး18ပေးတော့ပြီဗျဆွမ်းနာတော့လေပဲပေါက်တယ်ကြီးက
မကသူတာလိုက်ကိုတာလိုက်ဆိုလေခိုင်ရင်တလန်ပွဲတွေဆိုတော့ဟုတ်ကဲ့အမတ်ပေါ်မူတည်ပြီးပေးကြတာဒီကအဲ့ဒါတော့သူစားဖက်ကိုစားဖက်တစ်ခါပြန်ကြည့်ရသေးတယ်ဗျဟုတ်ကဲ့ဟုတ်ကဲ့အခုကဟောအခုကကိုမင်းသားကြီးနှစ်မှတ်ကပ်ဘလူးသုံးမှတ်ဆိုတော့ဆယ်ရှစ်ပေးရင်ပေးလောက်တယ်ပေးရတဲ့လူကလေကောင်းပါရဲ့ဟုတ်ကဲ့ကိုကြီးပြောပါဦးဆယ်ရှိနေလားကဲကဘလူးဘက်ကတစ်ဆယ်ရှိရှိပါတယ်ဗျာနော်ဟုတ်ကဲ့ကိုကပေါ်ကြီးဟုတ်ကဲ့ကဘလူးဘက်ကရှိပါတယ်နော်ကတ်ကြီး16ပေးရမယ်တစ်ထောင်ယူမယ်ဟာတော့ဆိုးလာပါဟုတ်ကိုကြီးအော်ပေးထားတယ်နော်ရရင်ပြောပေးမယ်မတူးကြီးလာဘူးငွေသွားတယ်ကတ်ကြီးကကြေးကျော်ရတယ်ဗျဓမတ်သားပါကြီးခေါနာတော့ဘယ်ပဲဆိုတော့ကြီးကဟိုမကျော်သေးဘူးမရှိတာမရှိတာအားကောင်းလိုက်တယ်အားမဝင်ဘူးဟုတ်လားအဘလို့ရှိသေးလဲ30ရှိတာအား125ရှိသေးတယ်ဘာလို့မပါဘူးလေပေါ့ပါမပါတယ်ပါတယ်နီးတော့တွင်းနေတယ်မပါဝင်ရှိတယ်မဆင်ရှင်နေကြတယ်တန်းတော့ပြီးတော့ငါသွားပြီးတော့ပါပြီအဲညီမားမှာသလိုနော်အကိုဒီမှာဒီမြန်မာအဲခိုင်းပွဲတွေပဲလုပ်နေတဲ့အချိန်မှာမြန်မာပြည်ပွဲကိုမလုပ်သေးဘူးလားဘယ်လိုထိုင်းတွေနဲ့ဆက်ပွဲဆက်ပြီးခတ်စီကျင်နေတဲ့အားပေးပါဟုတ်ကဲ့ဗျာဟုတ်တယ်ဗျာနော်မပေးပါနဲ့အကောင်းပြောပြတာဟုတ်ကဲ့ဟုတ်ကဲ့啊吃到那种劲的样子。我一吃我劲你妈的。哎呀你妈。别鬼妈看到了鬼妈那一路鬼妈吧那鸡肉是少妈吧呀。妈拆妈吧呀。好那边给鸡杀鼻。哦鬼妈那一边来那么多的是吧。是猪吧那别的话就是那么新疆我们为那么就是慢那边来拍到那边呢。ကကြီးဖြုတ်ချင်းပုတ်ချင်းပို့ကောင်းတယ်ဗျဟုတ်တယ်ဗျနော်ကိုချင်းနေနဲ့အမှတ်ရနေတာလေဟုတ်တယ်ဗျစစ်တူးပါနော်မစင်ချာကနေညီကိုတွေဖုန်းတွေခေါ်မနေပါနဲ့တော့နော်အမှတ်တွေရမ်းကွာသွားပြီဆိုတော့လေကျွန်တော်ဒီမှာမှန်လေးတွေပဲကျွန်တော်တေချာလိုက်ပြန်ပြီးတော့မယ်ဗျနော်ပတ်စဖို့နဲ့လာခဲ့မယ်တဲ့ထိုင်းကိုလာမလို့တဲ့ကြောင်းတိုက်ရေးမင်းကတော်ချာနေလေးတိုက်တိုင်းပြောင်းလာလို့ခုလာမယ်ပြောလိုက်ခုမလာဘူးပြောလိုက်နေလာခဲ့လာခဲ့မင်းပတ်စဖို့နဲ့ပဲလာလာဖုန်းစဖို့နဲ့ပဲလာလာလာခဲ့နောက်ပွဲတွေရှိသေးလားတဲ့ရှိပါတယ်ဗျနောက်ပွဲတွေနော်မင်းသားကြီးကက်ကြီးစာပစ်ကိုမလွယ်ဘူးတဲ့ဖမ်းရမှာကတဲ့ဟုတ်တယ်ဗျကက်ကြီးလည်းတိတိကျကျကိုထိုးနိုင်နေဗျနော်ဘယ်လိုင်းတွေပုတ်ချင်းတွေတော်တော်သွားတယ်ဗျမင်းသားကြီးတို့ဝယ်ဆက်ညက်နေတဲ့မဖြစ်နိုင်တာကြီးဟိုတဲ့အဲ့လိုလည်းပြောလို့မရဘူးဗျဟိုဘက်မှာချုပ်လေးနဲ့ကိုစည်းကွက်ကဖမ်းချင်းနေနေလေးလို့တယ်ဗျနော်အားကြောင့်လေဝဲတို့ကွင်လာတယ်ဟုတ်တယ်ကိုဘယ်ကြီးလေဝဲရှိတယ်နော်ဘေးနားမှာကိုဘယ်ကြီးကမင်းကိုလွမ်းလို့တဲ့လေဝဲကိုပဲရှိရနော်မင်းစီမှာပွဲဆန်ခိုင်းမင်္ဂလာပါလေဟုတ်ကဲ့မင်္ဂလာပါဗျာနော်ညီလေးပကင်နဲ့ဆေးရောင်းကောင်းတယ်ဆော်လာရှိုးမလို့တယ်မင်းဆော်ရတော့မရဘူးဘဲဘဲရမယ်မင်းပုံစံနဲ့ချင်းသမားတော်တော်များများမှာဝါထိုင်းရောင်းရင်နည်းနည်း6 6ဝါတော့ဒီမှာကရုံးလေးတို့ကိုမင်းသားကြီးတို့တော့6နေတောင်းတိုင်းမင်းလဲလာခဲ့မင်းလဲ6သွားမှာဒီကြပေါ့ထိန်တာဟုတ်နေကရုံးလေးကဝင်းကတော့မိုက်တယ်တဲ့ရှယ်ပေးတယ်ဟုတ်တယ်ဗျာနော်အမတ်3စစ်ပါဗျာနော်ကိုပကင်ဖားမရိုက်တော့ဘူးလားဗျာမရိုက်တော့ဘူးလို့ကြောင်းတိုက်ကြောင်းတိုက်လာမှာပဲကြောင်းတိုက်ကိုဖားရိုက်ခိုင်းလိုက်ပဲကျွန်တော်မရိုက်တော့ဘူးအရှုံးသမားချင်းတူတော့တယ်ဘယ်သူနိုင်သွားမလဲတဲ့ဟုတ်တယ်ဗျာနော်အမလေးလေးလေးကြီးတော့ဟာ short အလေးခိုင်ရလို့တဲ့ဝမ်းသာပါတယ်တဲ့တော်နေဦးမဲလဲလာမှာမဲလဲလာမှာအဲတော့ညီလေးရေအကောက်အပ်ထားတယ်နော်ဩော်မှာကြောင်းတိုက်ကိုပြောတာဟုတ်ဘူးဆက်ကဒီကောင်ကတ်ကြည့်လို့ကောင်ကတ်မလားတော့လောက်ပြနေပြီဘယ်ပွဲလဲလို့ပြောလဲလေဝဲကချင်းခတ်တက်လို့လားအကောက်မတွေးရပါဘူးတဲ့အာကြီးနဲ့လို့ကောင်ကျော်ကောင်ကျော်မမကြီးချင်းကွင်းနေပါလေမလာတော့ဘူးလားကဲအမကစစ်ဖိုက်ပါဗျာနော်ကျွန်တော်ပြောသလိုပဲစားပြစ်တွေစကားပြောတယ်ဗျာနော်အမတ်စစ်ဖိုက်ပါအာကြီးနေတယ်ဟုတ်တယ်လို့အာကြီးနေနော်ကိုတောင်မနေထားနဲ့ကိုမင်းသားကြီးကကြီးမိသွားပြီ
ကိုစည်းကွက်ကောင်းပါရဲ့ဆေမီဖိုက်ပါအမကတော့တော့ကျော်တော့ဆေမီဖိုက်ပါကျောင်းတိုက်ရီလိုင်းလာခဲ့လို့ကျောင်းတိုက်ရီဒီမှာပြီးစီတော့နဲ့ချလို့ရတယ်ပြီးစီတော့ဒီမှာလာနေတယ်နော်ကျောင်းတိုက်မင်းလိုင်းလာရတယ်ဒီမှာဟုတ်တယ်ခဲအိတ်ဖိုက်ပါเอ้ยไฟบาเปียเนาะเมงก็ไปเบ้บ้วยเลยพวกเราก็ชิบเอ้ยหลอบ่รู้เลยงาก็ต้องๆนี่อำมันก็รอเอ้ยไฟเปียเนาะญีเล่ปะกินเนี่ยจ้องตารู้ไหนตั้วล่ะคู่ป่วยเลยไหนตั้วบาเลยเปียเนาะกูอ่องๆซอไหนมาเลยเนาะจอเนาะครับเล่นงาจบบาอำมันซ่อเดซาเป้ทูจินนี่ย่าดาละกันน่ะแลไม่มีห่าวเลยเอ้ยหลอเด้หลอซาเป้นี่เว้ยซาอกูบอกแกซะโหลเว้ยกว่าจ้องไหนซาเป้อารีเปียมาดีมวยดิอ่ะเชยจี้กองเลยไม่อยู่งอกคนละสัตว์อะไรงาเลยกว่าเนี่ยงั้นเอากว่าไหนไม่ถึงมั้ยไม่ถึงโอ้ยเชยดูเว้ยงาอย่าละดีกว่ากองมาดิ40จ้ะกูเมนตาเนี่ยอิงกันเนี่ย80เนี่ยอาเน่ดิโอเคมาเชยดูก่อนเนาะกูมากินญี่ปุ่นก็นี่ยงมาเลยปุ๊บไปอ่ะมะล่ะฮะกองน่ะบ่โลเกอำมาก็ไอ้ไผ่เปียกะจี้ปุ๊บเปียมีกองไล่ดาเปียเนาะจรเราတကယ်ကိုတိတ်ကြတဲ့ပုတ်ချင်းတွေပါနော်9 5ပါတိုင်ဆိုတိုင်ဘာဆိုဘာပဲဗျာနော်ကကြီးရဲ့ပုတ်ချင်းတွေကတော့ဘိုးကြီးဘိုးကြီးอ่ะဘိုးကြီးချက်တော့ပြချမေးကြီးကိုပကင်းအယမ်းမော်ပါနဲ့ကလေးအိတ်နေလို့တာအာဟိနေကောင်းပါနဲ့ကိုမင်းသားကြီးကျွန်တော်အဲ့လိုအားပါရမယ်လို့ကျင်းအဲ့ဒါကြောင့်ကဲဝင်းရောက်ချီချူတဲ့တယောက်ချင်းနဲ့ထူပဲကျေးဇူးတင်ပါတယ်ဗျာနော်ကဲလို့ဂိမ်းကစားတာဝါနာပါရင်လေကျွန်တော်တို့စင်ပြူရဲ့အင်ဂျင်မှာဝင်ရောက်ကစားလို့ရပါတယ်ဗျာနော်เกโกเมนไนซาเปบาไปโตตวาเกราဖြစ်တဲ့တော့9 5ပါ9 5အမ9 5ပါဗျာတရားပါ play เกโกเมนไนซาเปบาไปโตตวาเกราဖြစ်တဲ့တော့ဘယ်လိုလဲဘယ်လိုလဲတူတာအကင်းလေးကိုမင်းသားကြီးကမီးကောင်းလိုက်တယ်ဗျာเนาะကျော်တော့5 9ไทม์ก็อุ่นหน่อยนี่ห่าล่ะเดี๋ยวๆนายอ่ะแล้วเป็นโอเคอ่ะแม่ก็รอไผ่นายมาเนี่ยตีกันมีเจ็บกูอยู่เนาะไทม์ก็อ้ายกูไม่ทราบไอ้เบลไลน์เนี่ยโทรท่าเลยมาเนนาบีกูซีกั่วกองมาเด้ใช่ๆนี่ก่อนเนี่ยพี่เนี่ยเอามาถ้ายังผิดจังแล้วจากนี้ถ้ากูอ่ะเช็ดจุยอ่ะดอกดาวเลยจิ๋วเลยไอ้ไม่เห็นโดนมาแล้วโอเคอ่ะเถอะมาแล้วล่ะเนี่ยเล่ไข่รู้อย่าชื่อตัวมานะเนี่ยชื่อแล้วยาเอ้ยช้อนนี่จีนถุงมามามากองไล่น่ะเผียกัดจี้เนาะซาเปอายะรอไล่ไล่หมดเลยมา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 ขอนะซ้ําจีหมดนะวะชุบลีนูก็ยังกุนเอ็งจีกูมากระซ่าတော့กูล่ะโอเคช่อท้าลูกบาเปียเนาะเออเบ้จี้กัดจี้ไหนมาสิเปียโอเคมากูเมนทาอีขုံทูป่าล่ะไม่ป่าบ่าวเปียกูตะอ๋อมาณีนาบีกูเมนทาอีกวนเลยนี่กั่นควဲเด้กองมาเด้จัดตองเนี่ยตัดอองกုံนี้โหดဟုတ်တယ်ဗျจัดตองเนี่ยตัดอองก็กုံผู้ยาไก่ตรงก็85รอบผิดไปဗျ5ตันဆိုတော့ကျွန်တော်တို့ဒါတိုင်းလောက်ကနေနေခိတ္တခဏပျောက်ဆုံးနေတဲ့ကိုตัดอองရဲ့ဒါပထမဦးဆုံးပြန်လဲကဝင်ရောက်လာတဲ့ပွဲလို့လည်းပြောလို့ရတယ်ဗျကကြီးမာတင်သွားပြီကိုစည်းခွက်ကောင်းလိုက်တာဗျာเนาะ5ဟိုချင်းလုံးကအဲ့ဒီလုံးလေးရှိတာလို့ကိုရဲ့အသမကဘလူကနာယီနဲ့ဆိုတော့တဲ့ခိုင်းကနာဝင်းမှတ်သွားတာလေကောင်းပါတယ်ဘုသားမာနေလိုက်ပြီကိုမင်းသားကြီးကောင်းနုံးနေဗျခံချက်တည်းရတော့ဘုကင်ရွှေမြမာတွေချင်းချင်းခတ်ကြတာလားကောင်းပါတယ်ဒါပေမဲ့ကကြီးဖိုက်တာကောင်းတယောက်လုံးနဲ့တွေ့သေးတယ်ဟုတ်တယ်ဗျာနော်ကိုသားအောင်အလုံးလုံးစုထားတာလေးအလူတန်းပေးလိုက်ပြီဒီနေ့ကကျွန်တော်လာပြင်းနေဆိုတော့ကိုသားအောင်အလူတန်းလောက်တာဖြစ်မှာပါနော်မာနေလာပြီကိုစည်းကွက်ကိုသားအောင်မိပြီ။အိုးမိတော့မိတယ်မိုက်တယ်ဖြစ်သွားခဲ့တယ်နော်။ကိုမင်းသားကြီးကောင်းကောင်းဆိုရလောက်တယ်တဲ့။ဟုတ်ကဲ့ပါဗျာနော်ဖြစ်လာမှာပါနော်အဲ့ဒီပွဲတွေလေ။အေးတော့မှာရ။နန်းဝန်။ကိုတပည့်ဝတ်တိုင်းဟာကကြီးကိုတဲ့မင်းသားကြီးရဲ့အားနေချက်တွေကိုပါနဲ့စွာနဲ့အမှတ်တွေယူပြနေတယ်တဲ့ကကြီးတော်ပါတယ်တဲ့။ဟုတ်ပါတယ်ဗျာနော်။ကဘလူကတော့ဟုတ်ပါတယ်ဗျာ။ဟုတ်။ကိုမင်းသားကြီးရဲ့အားနေချက်တွေကိုတီချာလေးလာသုံးသက်ပြီးတော့ဒါဆာပစ်တွေငွေတွေထောက်နေရဖြစ်တယ်ဗျကဲချုပ်လေးဆာပစ်ပြောင်းထိုးထားပြီဗျချုပ်လေးပိုက်တိုးသွားခဲ့တယ်နော်ဒါပြီးပြရောဟုတ်ကဲ့
不搞屁嘞。好比吧别。嗨，阿哥，这样嘛别。你别念了呗。OK OK OK。你别念了呗。那别念了，不然嘛来堵你啊。啥子车？你别念了。你好。阿哥，干嘛来嘛？叫打不溜溜。好嘛嘞，抽你也啥被包多啊？给你别喏。ก็จีเนี่ยโชว์ลีก็ยังคงอัพเสียทั่วตัวแล้วนะเอาดิเปียเนาะกูต้าก็มาเลยเนาะกูบอกกันว่าวันข้าไปบ้านละแล้วแต่มวยได้เดียวนะกูบอกกันวันข้าไปบ้านละแล้วแต่มวยได้เดียวละอ๋อยี่เนี่ยกูด่าอยู่บ้านละเปียเนี่ยตู้ด่าป้าบ้านเนาะสับเวอร์รถพี่เราได้เปียเนาะกูบอกกันวันข้าไปบ้านละแล้วแต่มวยได้เดียวละอ๋อยี่เนี่ยกูด่าอยู่บ้านละเปียเนี่ยตู้ด่าป้าบ้านเนาะสับเวอร์รถพี่เราได้เปียเนาะกูบอกกันวันข้าไปบ้านละแล้วแต่มวยได้เดียวละอ๋อยี่
ကျွန်တော်တို့နော်ရုပ်ရည်တဲ့၆လေးကွာခန္ဓာကိုယ်မှာအယုတ်ရည်တဲ့၆လေးရဲ့ကျွန်တော်တို့ဘာမှမသိတဲ့၆ပါနော်လက်ပြလို့ပြောရမှာလားကျွန်တော်တို့လက်ထဲနိုင်တယ်လို့ပဲပြောရမှာလားသေချာကြည့်ကျွန်တော်ပြပေးမယ်နော်အဲ့ဒီမှာအဲ့၆နဲ့ပဲအမတ်တွေယူနေခဲ့တာတောက်လျှောက်ပဲကဲချုပ်လေးကကိုင်းထဲမှာဝင်ပြီးဘာလုပ်တာလဲဆိုတော့မေးတဲ့မန့်ပိုင်ရှင်တွေတစ်ချက်ပြုံးပြလိုက်ပါဦးညီလေးနော်ပြုံးပြရင်ချုပ်လေးကလည်းကရုံးမတော့လှုပ်ပေးတာမဟုတ်ဘူးထိုးထားပြီကိုမင်းသားကြီးဘယ်နဲ့ဖမ်းညာနဲ့တင်နေကိုတတ်အောင်ကကြီးကောင်းတယ်ဗျာနော်ဟုတ်ကဲ့ 1K မင်္ဂလာပါဝင်ရောက်ကြည့်ရှုအားပေးကြတဲ့တယောက်ချင်းတွေထူးပဲကျေးဇူးတင်ပါတယ်ကိုမင်းသားကြီးစာပေရှိကိုပို့တဲ့ပိုင်မကျော်ဗျာနော်ကဲအမှန်ကတော့ဟုတ်ဖိုက်ဖြစ်သွားပြီဗျကျွန်တော်တို့အမှန်ကတော့ရန်ကုန်နဲ့မန္တလေးလိုအရန်ဝေးသွားခဲ့ပြီဗျာနော်ကိုမင်းသားကြီးဂုံနဲ့ထောင်းနေသိုးပေတော်ညာလေးနော်ကဲဒါတော့ point ဆိုတဲ့အမှတ်ကတော့ကျွန်တော်တို့ချုပ်လေးရဲ့ဘာမှမသိတဲ့ချုပ်နဲ့ပဲတောက်လျှောက်ယူနေတာဗျာနော်ကျွန်တော်ဒီမှာကျွန်တော်ပြပေးမယ်လက်ပစ်လိုလိုလက်နိုင်လိုလိုပဲဗျကဲဝေးသွားခဲ့တယ်ဒီတလုံးကတော့နော်ကိုင်းထဲမှာချုပ်လေးဘာဝင်လှုပ်လဲဆိုရင်ချုပ်လေးအမတ်ရှာနေပါတယ်เนาะကျွန်တော်တို့ကိုစည်းကွက်တစ်လုံးချပေးတယ်ကက်ကြီးမတင်လိုက်ပြီကိုစည်းကွက်ခေါင်းလိုက်တယ်နောက်ပွဲဘာပွဲရှိလဲကိုတက်ရေနောက်ပွဲကဆက်ပွဲတွေရှိမယ်ဗျမတင်လာပြီကိုတက်အောင်အိုဟိုခေါင်းလိုက်တယ်ဘယ်ခရိုကြီးဗျာเนาะဒါတော့ကျွန်တော်မြင်ရခဲ့တဲ့ကိုတက်အောင်ရဲ့ fight ပေါ့เนาะကျွန်တော်ကိုမင်းသားရဲ့တွေ့တိုင်းကိုတောင်းကလစ်ပတာဖြစ်နေကစားလာခဲ့တာအချိန်တော်တော်ကြာခဲ့နေတာဖြစ်ပြီးတော့ဒီပွဲမှာတော့ကိုတောင်းကအစ်စ်တဖန်ပြန်လဲကဖိုက်ပြီးတော့ကစားနေတာတွေ့ရတယ်ဗျကိုစည်းကွက်ဟောပါတယ်ဒီဘက်ကိုစည်းကွက်ကလည်းလာအောင်မဖျားကျဲအောင်မလင်းနဲ့နေခင်းမှာတော့မှအတောင်ပိုင်းတစ်ဖြန်းဖြန်းနဲ့ပြန်တန်းနေတာကိုတွေ့ရတယ်ဗျနော်ရှေ့ကိုဖြုတ်ချပြီးခေါင်းပါတယ်ချုပ်လေးကွင်းထဲမှာဘာဝင်လှုပ်လဲလို့မင်းရင်ကိုင်းထဲမှာဝင်ပြီးချုပ်လေးပတ်စံရှာနေပြီဗျာနော်ဘာကြီးတော့ဟာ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 သာစိတ်ဝင်စားနဲ့ခိတ္တခဏစောင့်ဆိုင်ပေးကြပါဦးလို့ဒီနေရာနေပြီးတော့အကြောင်းကံကတောင်းမှပြန်ကြအပ်ပါတယ်။ဟုတ်ကဲ့ပါဝင်ရောက်ကြည့်ရတဲ့တောင်ချင်းတွေထူပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့အညာတရပေးလေးကိုလည်း like and share လေးနဲ့ကူညီပြီးတော့အားပေးကြပါဦးလို့ဂုံခွင်နဲ့တူတယ်ဟုတ်လားဂုံခွင်ဂုံခွင်ဩကပ်ဘလူးဟိုတနေ့ရှုံထားတဲ့တင်းပွဲဗျာဂုံခွင်ပွဲတယ်ကျွန်တော်ပြန်လွှင့်ပေးမယ်နော်ကဲဂိန်းကစားတာဝါနာပါတဲ့ညီကိုတွေဆိုတော့ကျွန်တော်တို့ရဲ့အဆင်ပြေလို့အေးချင်ပါဝင်ရောက်ပြီးတော့ဂိန်းကစားလို့ရပါတယ်ဗျာနော်ဝါနာပါတဲ့ညီကိုတွေတွေ့ပဲလည်းညွန်ပေးတာဖြစ်ပါတယ်ကဲအားလုံးပဲဂုံဝင်ပွဲနဲ့ကျွန်တော်တို့ပြန်ပြီးတော့ကျွန်တော်တို့နော်တွင့်ပေးမယ်ဗျာနော်